Yo, hello everyone, welcome from my channel. I don't know where I'm going, but I'm going to go to my channel. Today, I'm going to go to Myanmar, 223, we load to collaborate with the channel. I'm going to go to Myanmar, 223, let's go to the talk together, man. Okay, let's go to the side. Okay, yeah. Side. ဒီအခုဆိုရင်ကျွန်တော်တို့ဒီ Okay, team has been to Myanmar. And probably, let's go. ကျောက်တဲ့အဲ့ဒီမှာဆော့ဘောထားတွေပြဖမ်းတာတွေရရှိတယ်ဒီမှာဒါပေမဲ့ရန်ဘက်တကယ်မိုက်ထူးထူးထူးတကယ်ဆောင်ရမ်းမှာထူးထူးထူးရအရင်တော့တော့တုံးရောက်တစ်ဖက်ကျန်းတာပေါ့နော်တုံးရောက်တစ်ဖက်ကနေပြီးပါအခုမှတော့တို့ဒီပါစနယ်ကေ့စ်အရာပဲဖြစ်ဖြစ်ဘယ်လိုအကြောင်းမျိုးကြောင့်လို့ကျွန်တော်မသိဘူးနော်တို့တို့အခုလောလောဆယ်မှာတော့လက်ရှိမှာတော့နှစ်ယောက်နဲ့ပဲတို့တောက်လျှောက်
ောက်လျှောက်กว่าဒီများဟိုအစဲခံခဲ့ရတာကွာသိရမလားကဘာမရေးကြီးဆုံးကမိဘပဲဆိုရဲတချင်းနဲ့ကွာတောက်လျှောက်ထိုးတဲ့ထိုးခံခဲ့ရတောက်လျှောက်အမျိုးစဲခဲ့ထိုးခဲ့တဲ့အကောင်ကြီးမဆာအခုချိန်မှာတူတူတူရဲ့ fan တွေဖြစ်လာတာအဓိကကိုယုံကြည်အောင်ကိုယ့်ဆက်လို့ကိုယ့်တောက်လျှောက်ဖြိုးပါသိမလားကိုတကယ် sporting ပေးမဲ့အကောင်ကြီးအခုဆိုရင်ကွာဖွင့်မဲ့လည်းပြောရအခုတူတူတူရဲ့စဲခဲ့တဲ့အကောင်ကြီးအကောင်လုံးကတူတူတူမှတူတူတူ we are တူတူတူဆိုပြီးဖြစ်နေပြီသိမလားအဲ့တော့ပြောချင်တာကိုယုံကြည်အောင်ကိုယ့်ဆက်လျှောက်သိမလား keep going ဘာမှမဆိုင် okay အာဆဲရဟိုကောင်းတဲ့ထားမယ်ကောင်းတဲ့ဆဲတဲ့ကောင်တွေကဆဲရမှာသူတို့အလုပ်တင်မြငါတို့လောက်ဆရာရှိရငါတို့ကိုရမှာငါတို့အလုပ်တူပြန်လာဟုတ်ပြီတကယ် might fuck man ရန်ဘက် keep low nine drip it home be chin and go need all don't got chin and not on it may by y'all are wrong I'm you la chi ya chi lon thi so bo lo me ja ta ho la and she cook it up we got a florian we love you real thing y'all are so boy ya cha cha die lo myo me go me chan chi el ba gen ro na ma mo carrier တွေပေးတာမင်းသိမ့်မိုက်လို့မြောက်တာမဟုတ် fuck man တကယ်ဆောင်ရမိုက်တယ်ဒီတဲ့တကယ်မိုက်တယ် yan bash man carrier တွေပေးတာမင်းသိမ့်မိုက်လို့မြောက်တာမဟုတ် okay let's go မိုက်တယ်လူမေးရတကယ်ဆောင်ကျင်း yan bash ဒီထဲမှာတော်တော်လေးကိုသူ့အတင်သူ့ scale တို့တကယ်ပြရတယ် okay စပားလေကောင်းလေးရှေ့ကနာလာအောင်မင်းရဲ့မြင်းကိုရှောက်တာအောင်အေး carrier တွေပေးတာမင်းသိမ့်မိုက်လို့မြောက်တာမဟုတ်ရှေ့ကကနာလာအောင်မင်းရဲ့နင်းကိုရှောက်ကအောင်ပုတ်အဖာကတကယ်စားတယ်တကယ်မိုက်တကယ်မိုက်ထူးထူးကိုဘာလို့ကတကယ်အရင်ရင်တော့ကပြောလို့ဆိုထူးထူးကိုကြောက်ပွင့်ပြင်မှာထူးထူးကိုကျွန်တော်အရင်တော့ကျွန်တော်ကြိုက်တဲ့အထင်မှာကျွန်တော်မပါဘူးဒါပေမဲ့ထူးထူးနောက်ပိုင်းမှာမိုက်လာတယ်ဆိုတာကိုတော့ကျွန်တော်လက်ခံရမှာပဲသိမလားရင်တော့ကကိစ္စတွေကိုခေါင်းထဲရပြီးထုတ်လိုက်ပြာသိမလားအခုလက်ရှိအချိန်မှာသူကတကယ်မိုက်လာတယ်ဆိုတော့ကျွန်တော်တကယ် appreciate လုပ်ရမှာဗျာသိမလားတကယ် appreciate လုပ်ရတာဒီကိုလက်ခုပ်တီးပြကျွန်တော်တို့ဘာမှခဲရခဲစရာမဟုတ်ဗျာသိမလားအဲ့လားတကယ်စောင့်ရမ်းမိုက်ထူးထူးလူငယ်တွေဖြစ်ပြီးတကယ်စောင့်ရမ်းကျန်းတဲ့ဘဲလေးတွေ fuck I'm a passer by the day. Cadu won't know who do you mean, Maria dear. The mayor of your mess.စာပြီးတော့မီးရှို့လိုက်ပြီပေါ့ဗျာ။ဘာလို့မီးရှို့လိုက်ပြီပြောလဲဆိုရင်ဗျာသိမလား။ကားတွေကလပ်တွေလောက်တာချင်းတွေတဲမှာပဲ။အဲ့ဒါတကယ်ပြောမှဆိုရင်မီးရစာပြီးရှို့လိုက်ပြီပေါ့နော်။မီးရှို့ပြီးပြီဆိုရင်တော့ကျွန်တော်တို့နောက်ဖြစ်လာမယ့် case တွေအရတော့စိတ်ဝင်စားဖို့တော့ကောင်းလာပြီပေါ့နော်။ဒီပြဘလူတွေနဲ့စာပြီးတော့ဘလိုမျိုး respond တွေလောက်ကြမယ်ဆိုတာတကယ်စိတ်ဝင်စားဖို့တော့ကောင်းတယ်ဗျာသိမလား။ဒါရဲ့ hip hop ရဲ့ culture တို့ခုဖြစ်တဲ့အတွက်ကျွန်တော်ကတော့ဘလူဘက်ကမှပါနေမှာပေါ့။ဒီကောင်တကယ်မိုက်ရဆိုတကယ်မိုက်တယ်ပြောမှာပဲဒီကောင်မိုက်ဘူးဆိုရင်မမိုက်ဘူးပြောမှာဒါရှင်းရှင်းလေးပဲဗျာအဲ့တော့ okay ကားကြီးကလည်းလောက်တာအချင်းတွေတဲမှာပဲ fuck okay sorry မိရတော့ show လိုက်ပေါ့နော်ထူးထူးထီး member တယောက်ဖြစ်တယ် little cat တို့ပေါ့နော် okay okay တနားတော့ပြန်လာတော့ဒီတကယ်မိုက်လာလာမိရစ show လိုက်အရွာပါလေငါတို့ကပါပါလေအချစ်ကြောင့်တဲနေခွဲမှာမျက်ရည်မွဲပါနဲ့စားတယ်အချစ်ကြောင့်အသေးခွဲပါဆိုမှမျက်ရည်မွဲပါလို့ပြန်ပါလေထားပြီးတော့ဂျာစီနဲ့ထားပြီးကပြားပါမစားနဲ့အချစ်ကြောင့်တဲနေခွဲမှာမျက်ရည်ဝဲတာမလုပ်ပါမစားနဲ့မစားနဲ့တဲခဲတို့မဲမန်ဘရာသာ okay စားတော့မယ် truly night ဒီထဲမှာ truly တော့မိုက်တယ်ကွာမင်းတို့ဘောလုံးကကြီးအရှုံးလိုက်တာအယုံတိုင်းလို့ချင်းနဲ့အော်လိုက်တာသူမှမရှိတော့ဘူးဘာကတော့ဘီရမချိုးနဲ့ချင်းတော့မလို့ဘူးခဏလေးခဏကျော်တကယ်ပြောပြမယ်ဒီကဒီလုံးကတကယ်ပြောမှဆိုရင်ဝီလောကိုကျွန်တော်စားတိခရာဒီရက်နေဆိုတဲ့ချိန်မှာစားတိခရာပေါ့ဗျာဒီပြောမှတော့ဝီလောတွေပဲကျွန်တော်အရင်တော့ကတကယ် favorite ဖြစ်ရတဲ့ artist တွေတောင်မပါဘူးဒါပေမဲ့ဝီလောကနောက်ပိုင်းမှာတကယ်မှာတော်တော်လေးကိုမိုက်တာတဲ့ artist တွေတွေကတရားအခုဆိုဒီခဲအချင်းထဲမှာဆိုရင်သူ့အနေနဲ့ဟိုပြောမှတော့သူ့ရဲ့ဆိုရတဲ့ verse ကနဲတယ်ကွာသိရမလားရှေ့မှာသူခေါ်ပဲဆိုတယ်နောက်ပြီးတော့အခုသူ့ရဲ့ဒီနောက်ဆုံးအပိတ်ပေါ့နော် verse နေသူဆိုတယ်ပေါ့ပြောမှတော့ဘာတွေကနဲတယ်ကွာသူ့အနေနဲ့ဒါပေမဲ့အဲ့သူဆိုရတဲ့ verse မှာသူတောင်းရင်ကြေးတယ်ကွာပြောမှတော့ဒီမှာသူအနေနဲ့သူချပြကြရှိရဲ့ scale တို့သူအနေနဲ့ချပြကွာ limit ဘိုင်းကမစမိုက်တယ်ဒီမှာ
Do mom she don't woo. Pagan dog, you're about to chill, chin, I'm no dog woo. Ah, how to be a dimmer. Rabbit, you are dimmer who pitching it up your beer dimmer. Go down, pag on it, Jimmy. Sorry. Do mom she don't woo. Pagan dog, you're about to chill, chin, I'm no dog woo. Ah, fuck. Again, sorry, I'm sorry. We love. You know what? They get mighty, baby. They get mighty, baby. They're not only mighty. Say you wrong, yeah, fuck. Okay. Hey, no way, my brother, man. Myanmar Maung we low two three man to get sound. I'm a DJ chain. I'm out of Myanmar Maung. We just know I am the bad man. D two, you know, I sound like that flow like that side. DJ chain, but that flow up. We might do just know can I am. Now we two three two three. The now I'm at the studio. My might are the longer three. They got longer three. Pick it. Now we low got a pure jam. Do bad man. We low got the studio. My the anak on my chain get it. Artist ya, pemain semua ya, tuduh di ini ni ni ada ni ya, jauh jauh deh ni, gua tiba time ni dia di nengah ye audience di ye semua pemain gua yang on air, yang on air apa dia tu, pemain semua video ni ni ya di overseas terdua ya lebo, mungkin so kau nengah artist ya, tu mian nengah mahu tapi lolo jasa jom baru kumpa masih gua tiba, jadi aku nak jaga mewah di kai dia wewi mah, sengai dia wewi mah, sporting pia jodoh tu, tak ke ingat sih dia ni hari ni dia. Not home yet, yeah. YouTube and Jimmy's or VBN, can you, yeah? Spotify, Epe, Miai, I think. I don't know that sporting the Miao de Cajado, the Wanzan, and one addition, Ade Caja, and a general Wanzal, but you know, Shriama, Baba, I think. The pitching that, pitting up Uzabian, Chain Galadia, Yoda, and Caja, and general theater diamond. Okay, that'll she do, Talado. He demas away. Yang best skate itu awak mai dia. Jadi kalau ada tiga dah, tu miao show awak. Macam miao, eh miao awak ini soalnya, pada sebab ini pemula soalnya, jadi semua dah bodoh kau ni. Nampak, beberapa hari ini perlu ini mesu ada. Jadi mian tu yang ramai bono. Okay, thalai lo. Di ni biasa ni kalau di luar ni, aci cuci kerja. Dua tiga cina, jadi tu demarai. Jadi channel ni ulah be, VPN ni, TV pun bimbang ni. Jadi TV asyik video dia dia nak dengar music industry ni sign kau ni di lawa macam pilih dia. Jadi channel dia Facebook page kau dah subscribe follow tau mewah ni. Jadi nak asyik video macam jadi pencet so tujuan ni. Jadi ada nine number. Okay, yourself.